နိုင်ငံရေးပြုပြင်ပြောင်းလဲဖို့နဲ့ကိုဗစ်ကာကွယ်ဆေးထိုးနှံရေးအစီအစဉ်ကိုပုံမကောင်းမအောင်လှုပ်ဆောင်ရေးတောင်းဆိုခဲ့ကြတဲ့ဘန်ကောက်ကရာနဲ့ချီတဲ့ဆန္ဒပြသူတွေကိုရဲတွေကမျက်ရည်ယိုဘုံတွေရာဘာဂျီတွေနဲ့ပြစ်ခတ်နှိမ်နင်းခဲ့ပါတယ်။ဆန္ဒပြသူတွေဟာနိုင်ငံတွင်းကူးစက်ရောဂါအဆိုးဝါးဆုံးဖြစ်ပွားနေမှုကိုဆန့်ကျင်တဲ့အနေနဲ့ဝန်ကြီးချုပ်ပရာရွတ်ချန်အိုချာကိုရာထူးကနှုတ်ထွက်ဖို့တောင်းဆိုခဲ့ကြပါတယ်။ထိုင်းဆိုရရဲ့နှေးကွေးလာတဲ့ကာကွယ်ဆေးထိုးနှံမှုအစီအစဉ်ကိုအပြစ်တင်ခဲ့ကြသလိုတရုတ်ကာကွယ်ဆေးဆိုင်နိုဘက်ထက် Pfizer နဲ့ Moderna ကာကွယ်ဆေးတွေကိုထိုးနှံပေးဖို့တောင်းဆိုခဲ့ကြပါတယ်။ဆန္ဒပြသူအရေအတွက်900ကျော်လောက်ရှိတော့ရဲတွေကမနိုင်ဘူးဆန္ဒပြပွဲကိုထိန်းချုပ်ဖို့ရဲအင်အား6000စီစဉ်ထားတယ်လို့ရဲအရာရှိတူကပြောပါတယ်အခြေအနေကိုကျွန်တော်တို့စိုးရိမ်ပါတယ်ကိုဗစ်ကူးစက်မှုတွေတိုးလာနိုင်ပေမဲ့ကျွန်တော်တို့ဆက်ပြီးဆန္ဒပြရမှာပဲလို့အသက်28နှစ်အရွယ်ဆန္ဒပြသူတူက AFP ကိုပြောပြပါတယ်လူငယ်တွေဦးဆောင်တဲ့ဒီမိုကရေစီဆန္ဒပြလှုပ်ရှားမှုတွေဟာပြီးခဲ့တဲ့နှစ်ကစပြီးမြင့်တက်လာခဲ့ပြီးအများဆုံးအဖြစ်နဲ့ဘန်ကောက်မှာဆန္ဒပြသူဦးရေတောင်းနဲ့ချီစုဝေးခဲ့ကြပါတယ်ဆန္ဒပြသူတွေဟာ2014ခုနှစ်ကအာဏာသိမ်းခဲ့တဲ့စစ်တပ်အကြီးအကဲဟောင်းပရာရွတ်ကိုရာထူးကနှုတ်ထွက်ဖို့နဲ့စစ်တပ်ကရေးဆွဲထားတဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုပြုပြင်ပြောင်းလဲဖို့အတွက်တောင်းဆိုခဲ့ကြပါတယ်ဒီထက်အပြင်းထန်ဆုံးတောင်းဆိုချက်ကတော့အထွတ်အမြတ်ထားရာအဖွဲ့အစည်းတစ်ခုဖြစ်ထိုင်းနိုင်ငံမှာနှစ်ပေါင်းများစွာတည်ရှိခဲ့ပြီးကမ္ဘာအဆိုးဝါးဆုံးအသေးဖျက်မှုဆိုင်ရာဥပဒေတွေနဲ့ကာကွယ်ထားတဲ့ဘရင်စနစ်ပြုပြင်ပြောင်းလဲရေးတောင်းဆိုမှုပဲဖြစ်ပါတယ်။ကိုဗစ်ကူးစက်မှုမြင့်မားလာခြင်းနဲ့ခေါင်းဆောင်တွေဖမ်းဆီးခံရခြင်းတွေကြောင့်နှစ်သက်မှာဆန္ဒပြပွဲတွေပြန်လည်ဖြစ်ပေါ်လာခဲ့ပြီး2020တုန်းကအရှိန်အဟုန်ထိပြန်ရောက်ဖို့ဆန္ဒပြသူတွေဘက်ကကြိုးစားနေကြပါတယ်။ရာဘာကြီးကကျွန်တော်ရဲ့ကြီးကအင်ကြီးကိုလာမှန်တယ်တော်တော်နာတယ်ကြီးကသာဝတ်မထားရင်လူကိုထိမှာလို့အသက်22နှစ်အရွယ်ဆန္ဒပြလူငယ်ဂျက်ကဆိုပါတယ်ရဲတွေကရဲဆက်ဆက်နှိမ်နှင်းမှာကိုကြိုသိထားပေမဲ့ဆန္ဒပြသူတွေကိုလည်းအတက်နိုင်ဆုံးငြင်းငြင်းချမ်းချမ်းဆန္ဒပြဖို့တိုက်တွန်းထားပါတယ်လို့ထင်ရှားတဲ့ဒီမိုကရေစီရေးလှုပ်ရှားသူ Chol Teacher Janguru ကဆိုပါတယ်